လုံးပဲမင်္ဂလာပါရှင်ကျမကဒီနှစ်ပေါ့နော်2026 February လမှာကျမရဲ့မွေးနေ့အမှတ်တရလေးအနေနဲ့ပေါ့နော် Trillion စာအုပ်တိုင်းနဲ့ပေါင်းပြီးတော့ချစ်တော်စကားနှွေးတော်မြတ်တာဆိုတဲ့ဒီစာအုပ်ကလေးကိုကျမရေးသားထုတ်ဝေခဲ့ပါတယ်အဲ့တော့ဒီစာအုပ်လေးအကြောင်းကတော့အားလုံးတချို့ကလည်းသိပြီးသားဖြစ်ပါလိမ့်မယ်နော်အဲ့တော့ကျမကအနောက်တိုင်းနှက်ခမ်းနဲ့ပတ်သက်တဲ့ဘ ഹു တုတလေးတွေကျမဟောပြောတယ်ရေးသားတယ်ပေါ့နော်အဲ့ဒီခြားထဲမှာမှကျမစီမှာအမျိုးသမီးပရိသတ်တွေများတယ်အဲ့တော့အရွယ်ဆုံးအမျိုးသမီးလေးတွေရှိတယ်ဆယ်ကျော်သက်ကလေးတွေကအစားရှိတယ်အဲ့တော့ငယ်စဉ်ကလေးကကျမကမိဘနဲ့အတူမကြည့်ပြရတဲ့အတွက်ကျမဖွားဖွားနဲ့အတူတူကျမနေခဲ့ရတယ်ပေါ့နော်အဲ့တော့ဖွားဖွားပြောတဲ့စကားလေးတွေကျမဘဝမှာအများကြီးကောင်းကျိုးရှိခဲ့တဲ့အကျိုးသက်ရောက်မှုရှိခဲ့တဲ့စာစုလေးတွေအဖြစ်နဲ့ပေါ့နော်ကျမကဒါကိုပြန်ပြီးတော့ရေးသားတယ်ဒီအကြောင်းလေးတွေကိုအဲ့တော့စိုးဆုံးမတဲ့ပုံစံလေးတွေကိုဖတ်ကောင်းအောင်အတူလေးတွေပေါ့ဆောင်းပါးစာစုပုံစံလေးတွေကိုကျမကဖန်တီးထားတာဖြစ်ပြီးတော့တချို့ကလည်းဖတ်ဖူးတာရှိတယ်တချို့ကလည်းစာအစုံအစီပေါ့အပုပ်စီတော့ဖတ်ချင်မှလည်းဖတ်ဖြစ်လိမ့်မယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကျမကဒီနေ့ချစ်တော်စကားနှွေးတော်မြတ်တာစာအုပ်ကလေးမှာပါတယ်ဒီစာစုကလေးတွေတစ်ခုချင်းစီကိုကျမဒီနေ့ကိုတစ်ပုဒ်လောက်ပေါ့နော်။ဘာကြောင့်summarize လုပ်တဲ့အနေနဲ့ပေါ့ဒါလေးကိုပြန်ပြောပြမယ်။ပြီးတဲ့အခါမှာတချို့အကြောင်းအရာလေးတွေကိုဖတ်ပြမှာဖြစ်ပါတယ်ရှင်။အဲ့တော့ကျမပထမဆုံးအနေနဲ့ပေါ့နော်။ကျမအရင်ဆုံးဒီအဖွင့်မှာကျမဒီစာလေးကိုကျမရွေးချယ်ခဲ့တယ်။အဲ့ဒါဘာလဲဆိုတော့ငရဲတော့ကင်ထားပြီးတော့နတ်ပြည်တကာမဖွင့်ချင်နဲ့ဆိုတဲ့အကြောင်းကလေးပေါ့နော်။ဆိုတော့ဒီစာအုပ်ကလေးကိုကျမဖွားပြောတာမဟုတ်ကျမဖိုးကပြောခဲ့တာ။ကျမအဖိုးကကြတော့သူကစီးပွားရေးလုပ်ငန်းကိုထူးထူးချွန်ချွန်ဦးဆောင်နိုင်တဲ့သူဖြစ်တဲ့အတွက်သူစီမှာကများသောအားဖြင့်ကသူကအရန် active ဖြစ်တယ်။ပြောရမယ်ဆိုလို့ရှိရင်သူကအတွေးမြင်ဖို့သူတားလေကျွဲဝတယ်ပြီးတဲ့အခါမှာပြင်းတာသူကလုံးဝမကြိုက်ဘူးအချိန်ဖြုံးတာတို့ပြင်းတာအကြောင်းပြချက်တွေ reason တွေများတာသူကတိတ်မကြိုက်တဲ့သူဖြစ်တယ်သူကိုယ်တိုင်လည်းဖြက်လက်လက်နေရပေါ့နော်ကျွန်မအဖိုးအကြောင်းလေးလည်းကျွန်မရေးခဲ့ပူပါတယ်မနက်ဆိုရင်9နာရီလောက်ဆိုရင်တအိမ်လုံးနိုးသည်ဖြစ်စေမနိုးသည်ဖြစ်စေအဖိုးနဲ့အဖွားကတော့နိုးနေပြီဒါကကျမတို့အိမ်ရဲ့ထုံးစံလို့တော့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျမကငရဲတော့ကင်ထားပြီးတော့နှက်ပြည်တကာမဖွင့်ချင်နဲ့ဆိုတဲ့အကြောင်းကလေးကဘေးကနေစလေးဆိုတော့ကျမဖိုးကခုနကလို့ပြောသလိုပေါ့နော်စီးပွားရေးလုပ်ငန်းလုပ်တာဖြစ်တဲ့အတွက်သူ့စီမှာဝန်ထမ်းနေရများတယ်အဲ့တော့ဝန်ထမ်းဆိုတဲ့အခါမှာယာတူအလိုက်အောက်ခြေလည်းရှိသလိုဒါအမျိုးစုံရှိကြတာပေါ့ရှိတဲ့အခါကျတော့တချို့ကဒါကျမကဒီထက်မှ compare လုပ်ထားတာကဒီဝန်ထမ်းတွေရဲ့ပုံစံကလေးတွေပေါ့နော်သူတို့တချို့ကျတော့ဗာလဲဆိုတော့အမြဲတမ်းသူတို့မှာလိုအပ်ချက်တွေရှိနေတယ်လိုအပ်ချက်ဆိုတာငွေလဲလိုတယ်ဆန်စီစားစားနပ်ရိက္ခာလဲလိုတယ်စသဖြင့်ပေါ့အဲ့လိုမျိုးလေးတွေသူတို့မှာရှိနေတတ်တယ်အဲ့ဒီခါကျတော့အလုပ်ရှင်တွေနဲ့ပတ်သက်လာရင်သူတို့လိုတဲ့ဟာလေးတွေပြောတယ်အိမ်ကအဖိုးဖွားတွေကလည်းသူတို့လိုတဲ့ဟာလေးတွေကိုဖြည့်ဆည်းပေးတာပေါ့အဲ့တော့အဖွားဆိုလို့ရှိရင်ဆန်ကလေးတွေစီလေးတွေအကုန်ကျမတို့ငယ်ငယ်တော့ပလတ်စတစ်ပုံးလေးတွေနဲ့ပေါ့နော်အဲ့တော့ဒီလက်ဆွဲကိုင်းပုံးလေးတွေနဲ့စီလေးတွေထားပေးတယ်ဆန်လေးတွေထုတ်ပေးထားတယ်ဒါသူတို့တခြားအချောက်ချမ်းနေလဲပါတာပေါ့အဖွားကနေပြီးတော့အဲ့လိုငချောက်တို့ပစွန်ချောက်တို့ဝေလာလေသူတို့ကိုပေးကမ်းတယ်ဒါပေမဲ့သူတို့ကဘာလုပ်လဲဆိုတော့အဲ့ဒါတွေကိုသူတို့အိမ်မှာတကယ်ကတော့စားစီကျင်လို့ပြီးမှသူတို့ပြန်ရောင်းစားတယ်ပတ်စံယူတယ်ယူပြီးရင်အရက်တောက်တယ်ပေါ့နော်အရက်တောက်တယ်အဲ့တော့ဒီသူ့အတွက်ပေးတယ်သူ့အိမ်မှာရှိတဲ့မိသားစုသူ့သားမယားအတွက်သူ့ကိုပေးလိုက်တယ်ဆိုပေမဲ့သူ့သားမယားကမစားရတာပဲဘာလို့လဲဆိုတော့အဲ့ဒါကိုရောင်းပြီးရင်အရက်တောက်တယ်အဲ့တော့တခါလေကြာရင်လည်းအဲ့လိုဗီဒီယိုရုံနေသွားတယ်သူတို့ကြည့်တယ်ပေါ့နော်အဲ့တော့အများအားသူတို့မှာကလိုအပ်ချက်တွေအများများတယ်ဘယ်တော့မှတင်းတိမ်သွားတယ်ရောက်ညင်သွားတယ်ဆိုတာကိုမရှိဘူးအဲ့တော့အဖိုးကသူ့ကိုအဲ့ဒီစကားလေးပြောတာပေါ့ခုနကကျွန်မပြောတယ်ငရဲပြည်တော့ကင်ထားပြီးတော့နှက်ပြည်တကားမဖွင့်ကျင်နဲ့တဲ့အဲ့တော့ကိုရှောက်နေတဲ့လမ်းကမှားနေတယ်ဆိုရင်အဲ့မှားနေတဲ့လမ်းကြောင်းကြီးကိုသွားနေရနေတော့ကောင်းတဲ့အရာတွေမျှော်လင့်လို့မရဘူးဥမာကျွန်မကဘယ်လိုလေးရေးထားလဲဆိုတော့အဖိုးကပေါ့နော်ခုနကဒီဝန်ထမ်းကတော့ဗာပြောလဲဆိုတော့အခုယူထားတဲ့မိန်းမကဘယ်နှယောက်မြောက်လဲဆိုပြီးတော့သူကမေးတော့အဲ့ဒီဝန်ထမ်းလေးရပေါ့သူကဒါ3ယောက်မြောက်ယူထားတာလို့ပြောတယ်အဲ့တော့မင်းမိန်းမထမင်းဝကြလားတဲ့ဘာလို့ကင်စားတော့ကြလဲတနေ့ဘယ်လောက်ရလဲဆိုပြီးတော့သူကမေးတယ်ပြီးတော့ရတဲ့ဟာကိုဘယ်လောက်သုံးလဲပေါ့အဲ့တော့အဲ့လူကခေါင်းကုတ်တာပေါ့နော်ခေါင်းကုတ်ပြီးတော့သူမဖြေနိုင်ဘူးဘာလို့ဆိုတော့သူတို့မှစရင်စရာမှတ်ထားတာရေလို့မရှိဘူးအဲ့တော့အဖိုးကအေးတဲ့မင်းဒီနေ့ဘာဇကားမနေ့ကမင်းတို့ဘာဇကားကြည်ထားလဲဆိုတော့သူချက်ချင်းမှတ်မိရဲ့အဲ့တော့ကိုယ့်ရဲ့နေ့စဉ်အသုံးစရိတ်ကိုသားမယားဘာနဲ့စားနေလဲကိုဘယ်လောက်ရပြီးတော့ဘယ်လိုပြန်သုံးလဲဆိုတော့စရင်စရာမရှိပေမဲ့ဒီ
အလွယ်တကူပေါ့ entertain ပေါ့အပျော်အပါကိစ္စလေးတွေစသဖြင့်ပေါ့နော်ဒါမျိုးတွေကြောင့်သူကမှတ်မိတယ်ပြီးတဲ့အခါမှာအဖိုးကငါပြောပြမယ်တဲ့ငါလည်းမင်းတို့အရွယ်တော့ကအပျော်ပါကြိုက်တယ်ဒါပေမဲ့ငါသိတာကလူဟာကောင်းကောင်းနေကောင်းကောင်းစားဖို့ချင်းငှားယုံပင်ပင်မမှန်လုပ်ယုံနဲ့အဆင်မပြေဘူးကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာဟူသမျှကိုစိတ်ဝင်စားဖို့လိုတယ်ပြုပြင်တင်တာပြုပြင်စူးစမ်းတင်တာစူးစမ်းရမယ်ဆိုတာပဲတဲ့မင်းရေချိုးတဲ့အခါမှာဂျင်းညော်ကင်းစင်တန်ရှင်းဖို့ရေချိုးရတယ်ဒါလူတိုင်းဟာဒီအညစ်အကြေးကိုမှရှိနေရလေတန်ရှင်းဖို့ရေချိုးရတယ်ဒီလိုပဲပေါ့နော်ခန္ဓာကိုယ်အပူအေးကိုညီညွတ်အောင်ရေချိုးရတယ်နော်ပြီးတော့မိမယူရဲဆိုတာလေတဲ့ထမင်းဝအောင်ကျွေးနိုင်ရတယ်တဲ့အဲ့တော့လူတယောက်ကကိုယ့်ရဲ့ခန္ဓာကိုယ်မှာဘာကြောင့်ရေချိုးလဲမင်းတန်ရှင်းအောင်ချိုးတယ်ခန္ဓာကိုယ်မှာအပူအေးညီညွတ်မြတ်တာပြီးတော့ကိုယ့်ရဲ့ကျန်းမာရေးကိုအထောက်အကူပြုအောင်ဟုတ်လားမဖြစ်မနေဒီညစ်ပတ်တာတွေတန်ရှင်းအောင်ချိုးရတယ်လို့ပဲကိုယ့်ရဲ့လုပ်ငန်းဆောင်တာနဲ့ထပ်တူကိုယ့်ရဲ့နောက်ထပ်လုပ်ငန်းဆောင်တာဖြစ်တဲ့အတွက်သူများသားသမီးကိုယူထားတဲ့အခါမှာကိုကထမင်းဝအောင်ကျွေးနိုင်ဖို့လိုတယ်တဲ့နော်မင်းတို့ကန်ကြောက်နေတဲ့လမ်းဘေးကခွေးတွေတောင်နဲ့သူ့သားပေါက်တွေကိုသစိမ်းနေအန်နေပြရင်ကာကွယ်တတ်သေးတယ်လူဆိုတာကိုသားမရဘေးရန်ကင်းအောင်စောင့်ရှောက်နိုင်မှလူပြီးသားတယ်တဲ့ကိုယ့်ရဲ့မယားကိုအိတ်ဖို့ပဲယူမယ်ဆိုရင်မင်းအခုဖြစ်နေတဲ့ဘဝမှာလဲနေမှာပဲတဲ့ကုသိုလ်ဆိုတာယူတတ်ရတယ်ရှိရလေးနဲ့တန့်ပြန်အောင်နေရတယ်ငွေရတာနဲ့သုံးဖို့ဖြုံးဖို့မရှိရင်ချင်းငှားပြီးတော့ပေါ့နော်ဒါဖြည့်ရှင်းလိုက်ဖို့တဲ့ဆိုင်ရင်ပိုကောင်းတဲ့ဘဝကိုရှာဖွေရမယ်တဲ့အဲ့တော့မင်းကင်ထားတဲ့တော်ကငရဲပြည်ကိုသွားတဲ့တော်ဆိုရင်နတ်ပြည်တကားကဘယ်တော့မှပွင့်မှာမဟုတ်ဘူးတဲ့နော်ဖိုးဖိုးကဒီလိုလေးပြောတယ်အဲ့တော့ကျမအဖိုးကအဲ့လိုပြောလိုက်လို့ဒါဖြစ်ရင်ရုပ်ရှင်တွေရလိုမျိုးပေါ့နော်ပြောင်းလဲသွားတယ်အတိတရားတွေရသွားတယ်ဆိုတာဖြစ်လာဆိုတော့တကယ်တော့မဖြစ်ခဲ့ပါဘူးနော်အဲ့တော့ဒီလိုပဲသူတို့ရဲ့နေ့တူဘဝကိစ္စတွေမှာပဲသူတို့ကျင်လဲနေဒါပဲပေါ့အဲ့တော့လူတိုင်းဒီတယောက်ကိုပြောပြီးဒီလိုမပြောင်းလဲတာမဟုတ်တချို့ပြောင်းလဲသွားတဲ့သူတွေဒါကိုကျမတို့အဖိုးဖွားတွေထောက်ပံ့လိုက်လို့နိုင်ငံခြားရောက်သွားတာဆိုင်ကနာနဲ့ဖြစ်သွားတယ်မိသားစုဘဝတိုးတက်သွားတယ်ဒီလူတွေအကြောင်းလည်းကျမဒီစာအုပ်ထဲမှာရေးထားတာရှိတယ်ဒါကတော့မနာခံတဲ့လူတွေနဲ့ပတ်သက်ပြီးတော့ပြောပြတာပေါ့နော်အဲ့တော့ကျမတို့ကတော့ငယ်တဲ့အတွက်ဒီစကားရဲ့အထိပ္ပယ်ကိုငယ်ငယ်ကအပြည့်အဝနားလည်ဖို့ခက်တယ်ဒါပေမဲ့ဒီနေ့ဒီအချိန်ကိုရိုင်းကိုလည်းလူကြီးတယောက်ဖြစ်လာတဲ့အသက်အရွယ်တစ်ခုရောက်လာတဲ့အခါမှာတော့ဒီစကားကိုကျမကပြပြဝဝဒါအကုန်လုံးပေါ့နော်ကျမနားလေလာတယ်အဲ့တော့နောက်တစ်ခုထပ်ပြီးတော့နားလေလိုက်တာက mental capacity နည်းတဲ့သူတွေပေါ့ mental capacity ကိုယ့်ရဲ့စိတ်အတွေးလက်ခံနိုင်မှုအင်အားကနည်းနေတယ်ဆိုရင်ကျမတို့ဒီ30 milli လောက်ပဲရှိရရေကွက်ကလေးတွေကိုကျမတို့50 milli ထည့်လို့မရအောင်အကုန်ရှမ်းကြကုန်တယ်ဘေးရှမ်းကြကုန်တယ်မထိရောက်ဘူးပေါ့နော်သူ့ရဲ့ညံဆန့်တဲ့လောက်ပေါ့နော်အဲ့တော့အဲ့ဒါလေးကိုပဲသူတို့ကလက်ခံနိုင်တာမျိုးရှိတယ်အဲ့တော့ mental capacity နည်းတဲ့သူတွေဘယ်ပုံဘယ်နည်းနဲ့ပဲကိုကပြုပြင်နေရတယ်ဖြစ်ဖြစ်လက်ခံကျင့်သုံးတာသူတို့ဘဝနေ့စဉ်ဘဝတွေထဲမှာအတွေးအကြံကောင်းတွေရဖို့စကားကောင်းကောင်းပြောဖို့ကောင်းမွန်စွာနေထိုင်ဖို့သူတို့ကခက်တယ်ဒါကျမအခုဒါဖတ်ပြတဲ့အချိန်မှာအားလုံးလည်းဒါမျိုးကြုံတွေ့ရဘူးတာရှိလိမ့်မယ်ကိုကဘယ်လောက်ပဲစီနာထားပြီးတော့ပြုပြင်ပေးနေပါစေဒီလူဒီလက်ခံနိုင်ဖို့ခက်တာမျိုးလေးပေါ့เนาะအဲ့ဒါနဲ့ကျမကဒီစာလေးကိုချရေးဖြစ်တယ်အဲ့တော့ဒီစာကိုဖတ်တဲ့သူတွေထဲမှာတူးတယောက်ဒီခုနကလိုပြုပြင်လို့မရတဲ့အယိုးဆွဲနေတဲ့အကျင့်တွေနဲ့အဲ့လိုလူတွေဆိုတော့ဒီစာကိုဖတ်မိမှာတော့မဟုတ်ဘူးပေါ့နော်တချို့ဒါကိုပြောင်းလဲခြင်းနဲ့လမ်းပြောင်းနေတယ်ဘယ်လိုလုပ်ရမလဲမသိဘူးဆိုတဲ့လူတွေအနေနဲ့ဒါဖတ်မိရဆိုရင်ပိုကောင်းတဲ့အတွေးအသိကလေးတစ်ခုရပါစေဆိုပြီးတော့ကျမကဒါလေးကိုခြာရေးဖြစ်ပါတယ်เนาะအဲ့တော့ကိုကဒီကိုယ့်ရဲ့ဘဝမှာကျမဘဝမှာပဲဖြစ်ဖြစ်အခုဒီဟာလေးကိုကြည့်ရှုနေတဲ့သူတွေရဲ့ဘဝမှာပဲဖြစ်ဖြစ်ဒီလိုမျိုးပေါ့နော်အဆူဆုံးမရခတ်တော့ကိုပြောတဲ့စကားကိုယ့်ရဲ့စေနာမြတ်တာကိုနားလည်နိုင်ဖို့ခက်တဲ့သူတွေလူတွေနဲ့မစုံစည်းပဲနဲ့ပေါ့နော်ကိုယ့်ရဲ့မေတ္တာစေနာအတိုင်းတုံ့ပြန်လက်ခံနိုင်တဲ့သူတွေနဲ့သာစုံစည်းရပါစေလို့ကျမကဆုတောင်းပေးပါတယ်ရှင်ဒါလေးကတော့ကျမရဲ့ချစ်တော်စကားနှွေးတော်မြတ်တာတွေကဆောင်းပါးလေးတစ်ပုဒ်ပဲဖြစ်ပါတယ်ရှင်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်ကျမရဲ့ဆရာကြီးကဘီနာမှာစောင့်ရင်းနဲ့အိပ်ပျော်သွားပါပြီနော်အစားတော့ရိုက်နေတဲ့အချိန်သူလည်းပါကျင်တာကျမမခေါ်ထားဘူးဒါပေမဲ့သူပါကျင်လို့အတင်းချီခိုင်းတယ်ပြီးတော့အခုစကားပြောတော့နောက်ဆုံးအိုးနိုးလာပြီတသားလေးနှုတ်ဆက်လိုက်ပါအောင်နော်ဟိုမှာမလေးတသားလေးကနိုးလာပါပြီရှင်โอเคကျေးဇူးအများကြီးတင်ပါတယ်เนาะကျမနောက်ရက်ဒီမှာလည်းစာအုပ်ထဲကအကြောင်းအရာလေးတွေထပ်ပြီးတော့ပြောပြချင်ပါသေးတယ်သဘောကျတယ်ဒါလေးကိုနားထောင်လို့အဆင်ပြေရဆိုရင်လည်းကျမကို comment လေးတွေရေးသွားပြပါအောင်ရှင်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ bye bye အမလို့လေတတာ